ဘူဂျိုးအောင်ဆန်ရုပ်ပုံကိုကြည့်ပြီးမဲထဲခဲ့တဲ့အတွက်အရေးချင်းမရှိတဲ့အမှန်များလွတ်တော်တဲ့ရောင်းနေခြင်းကြောင့်မြူတီပါတီမှမတုံ့ရန်တောင်းဆိုခြင်းဟုပြည်ခိုင်ပြိုးပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကပြောကြားခဲ့ပါတယ်ဇွန်လ29ရက်ကအော်ကေဟိုတယ်မှာနိုင်ငံရေးပါတီများနဲ့ရွေးကောက်ပွဲကော်မရှင်တွေ့ဆုံခဲ့ချိန်မှာနိုင်ငံရေးပါတီ30ကျော်လက်မှတ်ပြုတဲ့ကိစ္စနဲ့ပတ်သက်ပြီးဆွေးနွေးတဲ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲမှာလာမယ့်ရွေးကောက်ပွဲမှာနိုင်ငံရောအကောင်ဆောင်တွေအထင်ကရပုဂ္ဂိုလ်တွေရဲ့ပုံတွေကိုအသုံးပြုပြီးမဲဆွယ်တဲ့ကိစ္စကိုအဓိကထားပြီးဆွေးနွေးခဲ့တယ်လို့သိရပါတယ်။ဒီသူများကကိုယ်စလဲကိုမကြည့်ပဲဗိုလ်ချုပ်အောင်ဆန်းရုပ်ပုံကိုသာကြည့်ပြီးမဲထည့်ခဲ့တဲ့အတွက်အရေးချင်းမရှိတဲ့အမှန်များလွတ်တော်မှာရှိနေတယ်လို့ပြည်ခိုင်မျိုးပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကပြောကြားခဲ့ပါတယ်။အမိုးလေအဖေပုံသမီးသုံးတာတာမန်အဖေပြဿနာမရှိဘူး။ပြဿနာကအမျိုးသားခေါင်းဆောင်ဖြစ်နေတဲ့ပြဿနာ။ကျွန်တော်ပြောချင်တာလေတိုင်းငယ်နိုင်ငံသားအလုံးနဲ့သက်ဆိုင်နေတာ။ပြည်သူအလုံးနဲ့သက်ဆိုင်နေတာ။ဒါကြောင့်ခုနကျွန်တော်ပြောသလိုပဲအဖေပုံသမီးသုံးတာတာမန်အဖေပြဿနာမရှိဘူး။ဘာမှကျွန်တော်ပြောကြအကြောင်းမရှိဘူး။ဒါပေမဲ့အမျိုးသားကောင်းဆောင်ဖြစ်တဲ့အတွက်ခုနပြည်သူတွေတော်တော်များများကျွန်တော်တို့ပြည်သူတော်တော်များများဗိုလ်ချုပ်အောင်ဆောင်ချစ်တယ်လေးစားတယ်။အဲ့ဗိုလ်ချုပ်ကိုချစ်စိတ်နေပဲမဲပေးမိတဲ့ခါကျတော့အရေးချင်းမရှိတဲ့ကိုယ်စားလှယ်တွေပါတဲ့အတွက်ဒီနေ့ကျွန်တော်တို့နိုင်ငံရဲ့အခင်းကြုံဆရာတို့ကြည့်လိုက်တာအဖြစ်ထွက်လာလိမ့်မယ်။ဆိုတော့ဒါမျိုးနောက်တစ်ချိန်မှာနောက်အခါပြည်သူတွေအခွင့်အရေးမဆုံးစိုးရင်ဒါကြောင့်မိမိဒေသကိုတကယ်အလုပ်ကျပြုနိုင်တဲ့ဘယ်ပါတီကိုရွေးဖို့ပြောတာမဟုတ်ဘူး။အဲ့ဒေသမှာရှိတဲ့ကိုယ်စားလှယ်ဘယ်ကိုယ်စားလှယ်လောက်၅ယောက်ရှိအဲ့၅ယောက်ထဲကအတော်ဆုံးအထက်ဆုံးအရေးချင်းရှိဆုံးတကယ်ကိုကျင်တရားကောင်းပြီးတကယ်ဒေသတွေအလုပ်လုပ်နိုင်မဲ့ပုံကူတွေကသာရွေးချယ်ပေးဖို့ဟောလူတွေကကိုယ်စားလှယ်ကိုမကြည့်တော့ဘူးဗိုလ်ချုပ်အောင်ဆန်းပုံပြီးရောဗိုလ်ချုပ်ကိုချစ်လို့ဆိုလို့ပါတီကိုမဲထည့်လိုက်တကယ်နဲ့လွတ်တော်ရဲ့ရောက်သွားတာဗိုလ်ချုပ်ရောက်အောင်ဆန်းရောက်သွားတာမဟုတ်ဘူးကိုယ်စားလှယ်ရောက်သွားတာကိုယ်စားလှယ်ကအရေးချင်းမရှိဘူးဟောလေးလမ်းအောင်နဲ့မအောင်တဲ့အမှတ်တွေဟဲ့လားရှစ်တန်းမအောင်တဲ့အမှတ်တွေအများကြီးယာနဲ့ကြည့်ပါလာတယ်ကျွန်တော်ဘယ်လိုလုပ်ကြမလဲဒီလိုပုံကူတွေနဲ့ကျွန်တော်တိုင်းမျိုးဘယ်လိုတည်ဆောက်မလဲကျွန်တော်ပြောကြရင်ကျွန်တော်အများကြီးစူးစမ်းအောင်ခဲတော့ကျွန်တော်အများကြီးလှုပ်လှုပ်ကြအောင်မစူးစမ်းကြအောင်ဒါကြောင့်အရေးချင်းရှိတဲ့ပုံကူတွေရွေးပေးနိုင်ဖို့အတွက်ဟဲ့လားခုနအမျိုးသားကောင်းဆောင်ဗိုလ်ချုပ်အောင်ဆန်းကိုပုံပြပြီးတော့အညာမိမှာဆိုလို့ပြည်သူတွေအညာမိမှာဆိုလို့ဘယ်ပါတီမှမတုံ့နဲ့လို့ကျွန်တော်တို့ကနိုင်ငံသားတွေအတွက်ကျွန်တော်တောင်းဆိုပေးတာပါရွေးကောက်ပွဲကော်မရှင်နဲ့တွေ့ဆုံရမှာနိုင်ငံရေးပါတီတွေကကော်မရှင်ကိုတောင်းဆိုထားတာ12ချက်ရှိပြီးအဓိကအနေနဲ့နိုင်ငံတော်ရဲ့မြည်သည့်အထင်ကရပုံကူများရဲ့ပုံကူမှမဲဆွယ်ရမှာအသုံးမပြုရန်ကန့်ကွက်တဲ့အနေနဲ့နိုင်ငံရေးပါတီ30ကျော်ကလက်မှတ်မထိုးခဲ့ဘူးလို့သိရပါတယ်အမျိုးသားနိုင်ငံရေးမဟာမိတ်ရဲ့ထွေထွေအတွင်းရေးမှူးဦးကျော်သူအောင်လည်းနိုင်ငံခေါင်းဆောင်တွေရဲ့ပုံတွေကိုအသုံးမပြုဖို့လက်မခံတာဟာ Gender Agreement ကိုတံပိုးတက်လာအောင်ထည့်ခိုင်းတာဖြစ်ကြောင်းအခုလိုပြောပါရစေ။ကျွန်တော်ကဦးသိန်းစင်လက်ထက်တုံးတွေကဒီ Code of Conduct for Political Party Candidates ရဲ့ကျွန်တော်ကရေးဆွဲရေးကော်မတီဝင်တစ်ယောက်ပါ။ရေးဆွဲရေးကော်မတီအပြင်ကိုကျွန်တော်2015မှာစောင့်ကြည့်ရေးနဲ့ဒီရှင်းလင်းရေးတော့ကျွန်တော်မန်လေးမှာသွားပြီး Code of Conduct ကိုရှင်းခဲ့ရတဲ့ကော်မတီဝင်ဟောင်းတစ်ယောက်ပါ။နောက်တဲ့ review လုပ်တဲ့ခါမှာတော့ကျွန်တော်မပါဘူးသို့တော်များလည်းကျွန်တော်တို့ကိုစားပြုတယ်ပြီးခံပြုပါတီပါတယ်တခြားပါတီတွေပါတယ်ပါတီပေါင်းဘလောက်ပါလဲဆိုတော့ရေးဆွဲကော်မတီမှာဒီပြန်လဲဟောပေါ့ review လုပ်တဲ့ကော်မတီပေါ့ဗျာဒီ revision ပြန်တဲ့ commission မှာဟောကော်မတီမှာ16ပါတီလောက်ပါတယ်15ပါတီ16ပါတီမှာဒီ clause ကိုဒီမျိုးသားကောင်းဆောင်နိုင်ငံတော်ကောင်းဆောင်ပုံဟိုမတုံးအောင်ဘူးပေါ့ဆိုတဲ့ဟာကိုထည့်မယ်လို့ပြောတဲ့ဟာက12ပါတီရှိအဲ့ဒါလည်းတော့မဲခွဲခိုင်းတာဆိုစလန်တိုင်းကမဲခွဲခိုင်းနေတာမဲခွဲခိုင်းတဲ့ခါမှာအားလုံးပါတီရဲမဲခွဲတင်နေဟုတ်တယ်ဆိုပြီးတော့မဲခွဲလိုက်တဲ့ခါမှာ12ပါတီကတော့ဒီ clause ကိုထည့်တင်တယ်တပါတီကတော့ကြားနေတယ်3ပါတီကမထည့်ပါနဲ့တက်တက်ပြောရင်အာဏာရပါတီပါပါတယ်သူကမထည့်ပါနဲ့လို့ပြောတယ်အဲ့မှာကော်မရှင်ကလည်းဝင်ပြီးတော့ကော်မရှင်ကိုပြန်တင်ပြတဲ့ခါမှာကော်မရှင်ကလည်းပြန်ကြလာတာခုနကကိုနန္ဒာပြောလို့ဘယ်သူလဲ333ပါစီဆိုတာအဲ့တော့မမှန်ဘူးအဲ့တော့ကျွန်တော်တို့ကအစိုးရရဲ့ရေးဆွဲကော်မတီမှာလည်းကန့်ကွက်ခဲ့ပြီးသားမဲခွဲတော့လေဒီဘက်ကအများစုကဒီမိုကရေစီကအနိုင်ရတာထည့်ဖို့အနိုင်ရတာအဲ့ဒါကိုပါတီအနေစုနဲ့ကော်မရှင်ဆန္ဒနဲ့မထည့်ပဲထားလိုက်တာပြီးတော့မှဒီစာအုပ်ထွက်လာတာဟုတ်တယ်ခုမှတော့တော့မဟုတ်အဲကြောင့်ဒီစာအုပ်ထွက်လာတဲ့ခါမှာကျွန်တော်တို့ကလက်မှတ်မထိုးဘူးလက်မှတ်မထိုးတာကကိုတော့ contact ကိုဆန့်ကျင်တာမဟုတ်ဘူးကျွန်တော်တို့က gentleman agreement ကိုပို့ပြီးတော့ value added တန်မှုပို့တက်လာအောင်ဒီစာအုပ်ထဲမှာဒီ clause ကိုထည့်ခိုင်းတာအခြားနိုင်ငံမှာအိန္ဒိယမှာဆိုလည်းမဟာဂန္ဒီကိုမသုံးဘူးပြဋ္ဌာန်းတာရှိအမေရိကန်မှာလည်းဘယ်သူမှ George Washington ပုံတို့ Abraham Lincoln ပုံတို့သုံးပြီးမဲမဆွဲဘူးအိုဘာမားသူ့ပုံသူပြပြီးတော့မှန်မှန်ကန်ကန် तू ကဘလို့ဥပဒေပွဲရတယ် तू ကဘာဖြစ်တယ် तू ရဲ့ identity မှန်မှန်ကန်ကန်နဲ့ तू ကလူမျက်စိရဲ့သဲပတ်တာမဟုတ်ဘူးညာဆိုလိုတဲ့သဘောကဒါကြောင့်မို့ကျွန်တော်တို့ကဒီဟာကို clause ကိုထည့်ခိုင်းတာနောက်တစ်ခုက1954ခုနှစ်မှာလဲနော်နိုင်ငံတော်အထိမ်းအမှတ်များစီရင်ပြတ်တက်မှုကန့်တယ်ရဲ့အဥပဒေဆိုတာရှိတယ်အဲ့ဒါဘာလဲဆိုတော့ကွယ်လွန်ပြီးသောအမျိုးသားခေါင်းဆောင်ဓာတ်ပုံတင်ကြေတာတွေကိုမတုံးမှု1954ခုနှစ်တုန်းကပြဋ္ဌာန်းခဲ့တယ်အဲ့ဥပဒေရှိတယ်ဘာလို့လဲဆိုတော့1949မှာဗိုလ်ချုပ်အောင်ဆန်းတို့လှုပ်ကြံခံရပြီးတဲ့အခါမှာအာဇာနည်ကောင်းဆောင်တွေတည်ဆုံသွားတဲ့အတွက်လူထုကပူဆွေးတော့ကားရောက်နေတဲ့အတွက်အဲ့ရဲ့ sympathy vote ဂရုဏာမဲကိုလိုချင်လို့ဗိုလ်ချုပ်အောင်ဆန်းပုံဟိုပါတီကလူဒီပါတီကလူနဲ့တုံးခဲ့တာရှိတဲ့အတွက်မတုံးပါနဲ့လို့တားမြစ်ရတယ်တားမြစ်တဲ့အခါမှာဦးနုတို့ဘာလို့ပေါ်လာလဲသူ့ပုံသူထောင်ပြီးတော့မဲဆွဲခဲ့တယ်ဒါရှေ့မီနောက်မီလူကြီးရဲ့ရှိတယ်မမီလဲစာပေလေးလာရင်သိတယ်အဲ့တော့အနေနဲ့မမီရင်စာဖတ်ကြပါအနေနဲ့စာဖတ်ဖို့လို့အဲ့ဒီနိုင်ငံရေးသမားစာဖတ်ကြပါလွတ်တော်ကိုယ်စားဖတ်ကြပါ
ကော်မရှင်လဲစာဖတ်ပါလို့ကျွန်တော်ပြောချင်တာကျေးဇူးတင်ပါတယ်ဆလဘီပြည်ခိုင်မျိုးပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြေကပြည်သူတော်တော်များများဟာဗိုလ်ချုပ်ပုံသာကြည်ပြီးမဲထည့ခဲ့တဲ့အတွက်ကိုယ်စားလှယ်များရဲ့အရေးအချင်းကိုတိတိကျကျမသိရဘဲအညာခံခဲ့ရတယ်လို့ပြောကြားခဲ့ပါတယ်။သတင်းစာရှင်းလင်းပွဲကို OK Hotel မှာပြုလုပ်ခဲ့ပေမဲ့အစိုးရရဲ့ကျန်းမာရေးထုတ်ပြန်ချက်တွေအရလူစုလူဝေးမဖြစ်ပေါ်စေရန်မီဒီယာအချို့ကသာပွဲတက်ခွင့်ပြုခဲ့ပါတယ်။သတင်းစာရှင်းလင်းပွဲပြီးမှသာ OK Hotel ရှေ့မှာစောင့်ဆိုင်းနေတဲ့မီဒီယာတွေကိုနိုင်ငံရေးပါတီများအားလုံးကိုစားပြည်ခိုင်မျိုးပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြေနဲ့အမျိုးသားနိုင်ငံရေးမဟာမေရဲ့ထွေထွေအတွင်ရေးမှုဥကြော်သူအောင်ကရှင်လင်းပွဲအကြောင်းကိုဖြေကြားခဲ့တာဖြစ်ပါတယ်။